မြန်မာလူမျိုးတွေကကဘာမှနာမည်ကြီးတယ်။ဘာနာမည်ကြီးတုံးဆိုရင်မင်္ဂလာပါခင်ဗျာ The Burmese Time YouTube Channel ကနေကြိုဆိုပါရစေ။ကျွန်တော်နေမွန်းထွန်းပါဒီနေ့တင်ဆက်ပေးမယ့်သတင်းတွေကိုကျွန်တော်နဲ့တူလိုက်ကြအောင်နော်။မြန်မာလူမျိုးတွေကကဘာမှနာမည်ကြီးတယ်။ဘာနာမည်ကြီးတုံးဆိုရင်မတည့်ဘူးဆိုတဲ့နာမည်ကြီးတာ။မငြင်းညွတ်ဘူးတဲ့။တယောက်တည်းစိတ်ကောက်တဲ့လူမျိုးနှစ်ယောက်ဆိုရင်ရံဖြစ်ပြီ။သုံးယောက်ဆိုလေးခွဲခွဲသွားပြီလို့ပြောတယ်။ဒါကကဘာမှာပြောနေကြတဲ့အပြော။ကုလူမျိုးတွေအပေါ်မှာအများကဘလူမြင်နေတယ်ဆိုတာကိုဘုန်းကြီးတို့တွေသတိထားဖို့လိုအပ်တာပေါ့။တလောရတယ်မဲ့ဘုန်းကြီးတို့စီလှမ်းပြီးတော့ခွင့်တောင်းပြီ။ထိုင်းနိုင်ငံမှာချူလလန်ကွန်တက်ကတူကပါမောက္ခတူပညာရေးနဲ့စီးပွားရေးအကြောင်းအင်တာဗျူးလုပ်ခြင်းလို့မေးလျှောက်ခြင်းလို့ဒီပညာရေးအကြောင်းတွေသူသိကြတာတွေမေးပြီးတော့အလွတ်သဘောနဲ့မေးတာတစ်ခုရှိတယ်။အားမေးတော့ဆိုမြန်မာလူမျိုးတွေနာမည်ကြီးတဲ့ဆရာတော်တဲ့ဘာနာမည်ကြီးတာတော့ဆိုမတည့်ကြဘူးဆိုတဲ့နာမည်ကြီးတယ်အဲ့ဒါဘာဖြစ်လို့မညီမညွတ်ဖြစ်ပြီးတော့မတည့်ကြတာတော့လို့ဆိုတို့ဗမာပြည်ကလူတွေက one man show hero တွေကြီးပဲလို့ဘုဒ္ဓထောင်နိုင်ငံလေးဘုဒ္ဓထောင်ဖျားဆိုတာမြန်မာပြည်မှာပဲရှိတယ်အဲ့တော့ one man show hero တကူကောင်းထင်ပေါ်ခြင်းတဲ့လူတွေကများပြီး hero လုပ်ခြင်းတဲ့လူတွေကများတယ်လို့တို့နိုင်ငံမှာဒါကြောင့်မို့လို့မင်းကြီးညွတ်တဲ့တရုတ်ပေါ်တာဘယ်မှာတင်မင်းကြီးညွတ်တဲ့တရုတ်တွေကပေါ်သေးလဲလို့ဆိုလို့ရှင်သရုတ်ထကျိဘုရားဘာသာညီလာခံကြီးကျင်းပတဲ့အခါမှာမြို့အလိုက်တိုင်းပြည်အလိုက်ပိယိတ်တွေညွတ်ကြတန်ဃာတွေပိယိတ်ညွတ်တယ်ထိုင်းနိုင်ငံညွတ်တယ်ကမ္ဘောဒီးယားညွတ်တယ်လာအိုညွတ်တယ်သီရိလင်္ကာနိုင်ငံညွတ်တယ်ညီနေတာပဲတန်တယ်လို့ထွက်လာတာပရိရွတ်တဲ့မြန်မာအလှဲ့လဲရောက်ရောဒီညာကတမန္တာဟိုနာကယတ္တနုဘဝတော့အဲ့တော့မြန်မာဘုန်းကြီးတွေပရိရွတ်တာမညီတာနဲ့ပတ်သက်ပြီးတော့လေနိုင်ငံသားတွေမှာခဏခဏပြောအဲ့တော့အနှစ်ချုပ်ကတော့ဘာပြောရမလဲဆိုရင်ဦးစင်အကြောင်းထောက်အောင်ပြောနေတဲ့စကားပဲပြန်ပြောရမယ်သာသနာနဲ့ကြုံရပါလို့ဤဆူတောင်းစရာမလိုတော့ဘူးသာသနာနဲ့ကြုံပြီလူဖြစ်ရပါလို့ဤဆူတောင်းစရာမလိုဘူးအခုလူဖြစ်နေပြီဘာလို့သေးလို့လဲစဉ်းစားဖို့လိုတယ်နော်သာသနာနဲ့ကြုံပြီးတော့မဂ္ဂင်၈ပါးသာသနာနဲ့ကြုံမှမတရားဖို့တရားရမှာကိုအဲ့တော့ဘုရားသာသနာနဲ့ကြုံရပါလို့ဤမဂ္ဂင်၈ပါးနဲ့နော်ကြုံတွေ့ရပါလို့ဤလို့ဆူတောင်းတာအခုရနေပြီပြီးပြီတောင်းစရာမလိုတော့ဘူးအရိသာသနာမှာလူဖြစ်နေပြီနောက်တော့ထပ်မတောင်းနဲ့တော့နောက်နောက်မလုံးနဲ့တော့အခုပဲအခုလူဖြစ်နေတာဟာအမတန်ခဲခဲရင်ရထားတဲ့အတွက်ကြောင့်နောင်လူဖြစ်တာကိုထဲမတွက်နဲ့အခုလူဖြစ်ပြီးတော့အခုသာသနာနဲ့ကြုံနေတာကိုလက်ထဲရနေပြီလို့မှနောက်ကမမြော်နဲ့တော့နောက်ကပုံမချနဲ့တော့ဘာဖြစ်လို့လဲတဲ့လူဘဝဟိုဘက်မှာပြန်ဖတ်ဆယ်လို့မရဘူးခုနတက္ကမလျှောက်သလိုအမောင်ကြီးနဲ့ကြာရတဲ့ပါအဲ့ဒီအဲ့ဒီလူကြီးပဲတမျိုးကြီးဦးစင်းကဒီအရတုရသအရတီနားလဲအောင်ပြောတတ်ပြောမဲ့စကားလည်းမရှိဘူးသမုတ်တရားကိုဖျက်သွားတဲ့လေးမြန်းကအဲ့ဘဝနေပြီးတော့ဘောလုံးလေးတစ်လုံးပြစ်ချလိုက်အဲ့နိုင်ငံကိုရောက်ရောက်ပြီအဲ့နိုင်ငံကနေသင်္ဘောနဲ့လာရှာတွေ့ပါမလားမတွေ့နိုင်ပါဘူးဖေရှိတော့မရှိဘူးလားရှိပါတယ်ဖေအေးအဲ့ဒီလူကြီးပဲအဲ့လောက်လေးပဲဥမာနဲ့ပြောတတ်တယ်နောက်ဘဝရောက်သွားရင်ဒီလူဘဝနဲ့ပြန်ကြုံဖို့သာသနာနဲ့ပြန်ကြုံဖို့ဆိုတာလိုက်ရှာလို့မရတော့မဖြစ်နိုင်တော့ဘူးဖြစ်နိုင်တော့ခရင်နေပြီလို့အဲ့ဒါကိုဦးစင်းကယောဂီတွေကိုလေးလေးနက်နက်သိစေချင်
aku ngah tanah jauh ni, ngah aku lupa ni. Aku je, aku yah ni le, cai ma. Ngah aku balau ni le. Ngah bawa ye, apa ha, balai. Ada gula kau ni tapi senja. Miam ni ne, cai ni piom ni ne. Tu mian lilun dulu, kosau lilun ni. Hila ala tu mian lalu dulu, kumalau ne. Cheni mampu ni dah ada mesti ni deh. Tahu ujian jor deh. Nampak deh. Atau ni bang awal luang pun, di labeh luang tengok, teng. Tepakau di sana teng la, telau di sana teng la, cawau di sana teng la. Ngawat di lau nayaun teng. Mampu mana ni gua luang. Tengok tengah ni, di sini mah dua dah belu ama, no, beb bunga mah di la biru bunga ni masih di la saudi lule mian, tu lupa mah bejar, ada garo, tapa day tanah day mana, saya day tanah day mana, telah day tanah, ayuh lah day tanah sese sese bi, tetapi langsung ina nenek huring mah, saya day tanah tu saya. Di sana, nampak saya, ayo lihat wayno, agak nak, ayo di lagu luang mempunyai tenaga baru, sebut ini nanti mesti boleh kena baca itu, di lagu luang tenaga, di sana itu saya dapat sangat telah, ada lu, nizin, ngawat di lagu. Luang, ngadi jinie teranguna ngawat di laju deh. Jadi teranih kong ayah deh uneti luang. Nampun moling jenazah mana ngawat di laju deh. Aini teranih lo ngawat di lagu. Tadi ni aku tahap itu majulong deh yang. Araga mabih mani logo luang. Nama ni kara, guna dana kara tah. Kulu nain lu me, malu je malu, tapi ne. Luna in the loud door, Lua me. Daya xin, dja lu bo ya, da bo. Da le, uzin biyo bi, lu rezwa yu ra ve. Go lu ra, go yu ra, go sao na, go piao na. Go bwa ra, go lo da ve. Go dwa ji ve. Ayo da chong, da na ga ro, go ayon cha me niya, se za na si de niya ma. No? Na in the loud, da da piak piyo. Nga dja piak ne, dja lu le. Kau mah dolar terdengar ini bini, dolar web piat esok ini, dolar web piat mulai, sienna piat tambi dosa dah ubi lah, piat piat dah dah sienna ni lupa mah, ada le kodu be, lupa mah be lulu ya mah, nampawa mah lulu meja bu, dah le mami ni, jangan ada bawa nampu, kuna udin jodoh lu, sahre khama be pipi. Jure kama bay pipi, mana? Ajaib bau lu bi, ajaib bau lu, ajaib bau la. Ajaib bau lu, ajaib bau wa yo. Ajaib bau mian, ajaib bau wa yo. Macam lu, ajaib bau la. Ada mula mina di dana, oh bawa ya. Kau mau bayi ni bunga ni, sara ni, bunga ni, kayu ni, ngan sejauh apa la? Diujiya, mada ayuji, mada amuri, we pilu ni walalu. Aisyah kline, nebi mina deli pa. Jure pade kalle, oh, tuhnya, adari sa, yudi sa, kanare te. Mule je ne, ayah dari ne, sa tawi tholar, mada are luji. Mada amuri tholar, oh diujiya, mada amu pilu dete, mada ayuji walah. Bawa ya ngah balau, yara bawa ji sejauh bi, cuy mui bi, naon lo, pohon lo, air lo dah de diuji ya ku, sombi sejauh ni ada apa ya, di depan dia ada apa, ngah lo dah lemu ngah mau ngah kulem mau balah, kandia saudah kana balar, hari lo li seni, mui gua mandu ane, salabi, oh.
ยูดีอาจีพบอย่างนั้นซาลองนาวีดีกันเดียก้ากงเนี่ยที่เอาหนีบัวด้วยอาหารเสบีมาได้ใช่ไหมกังกงมากังกงเนี่ยเชียงยาวบัวด้วยอาชาวบ้านรู้ได้เดียวกันเดียก้าไปลงโซลิดาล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 าเนี่ยอ๋ออันนั้นได้ตัวบัวนะกันยังตัวบัวนะงาตัวบัวมุบัวนะงาตัวบัวสุดเหตุมาซาเนี่ยคุณจะรู้ยังไงบ่อะคุณซาลองนาวีตัวบัวดี การดีอะไรลูกสาวมุจอมพี่เด็ดเดียบ้านละตัวบ้านละพ่อพี่มุบ้านละงาโกมุงาโมบ้านละที่ลูกเสียงยี่มากานุบัตนาเรื่องคุณจะหัวเราะเลยอะไรลูกยี่มาเวียมาไม่ได้กินอะไรลูกป้าอะไรนี่ทายน์ตัวเองลายเอ็นไซน์เนี่ยป้าลูกยาเรียเดียเดียเนี่ยป้าวิเดียเนี่ยนี่เดียเนี่ยซาเดียเนี่ยยูเดียเนี่ยป้าวิโรอะไรกูเจียมป้าเจียมาลู ตรงเจ้าน่าวเดชะการอ๋อเรื่องยีทาร์เรื่องวิปัสสนาเนี่ยวิปัสสนาสัพพะวายุวิญญาณอะไรอันนี้น่าวเดชะตอนนั้นเนี่ยตอนนั้นปฏิเมชิวเจียงสัพพะวายุนิสิเดอะไรก็พายามเลยปีนี้บารมียามี กูดว่าไม่เลยซะยันนาได้ดูไม่หลังจากนี้อากงบอกว่าจีพอดว่าเลยไหมไอ้รูปแบบนี้เลยโคเซียมาลามาลากูดีนี่บีโคเจเนหลังจากมาลามาลากูดีบีโคลูบิโอเรบกูดีมาลามาลากูดีบีอ่ะบีมันบีโอเนมาเรมันเนกัวอูปีดานี่กงสีเลยขมยาดูซันดาวาวานเนี่ยชาวตัวเนี่ยมาเจ้าลูกอะไรสายบีจีระลักกายีระมั่ว ไอ้สาวยามีประสันลูจิโนยี่อะไรมาสาวผู้ตาตาไปยาวนาระแต่ชู้สาวชู้เนี่ยอาเซียร์มาชู้เนี่ยบีงาเมียชินุเล่าอะไรมาบีอันยินุงกันเล่าอะไรชงชงถ้าดูมาดูเนี่ยไอ้ลูกใครนะบีรีบาลดูเนี่ยเลยดีมากงงงมือสิไอ้ลูกใครนะบาบิลูเลย ที่มีบางอย่างก็มันมันกันกันยากสิอะไรก็ไม่รู้ว่าที่เที่ยวเนี่ยเที่ยวที่สภาวะเนี่ยเวโนมากูมันดีอะไรตัวที่เราพิจารณาตัวที่เราพิจารณาเสียใช่ไหมไอ้ตัวมากูไปสู้นี่แหละยันนี่ป่วยว่ารู้กูเชื่อเรื่องนั้นเพราะว่าอะไรตัวเด็กขี้เอาไม่เนี่ยไปสู้อุดิสาเปลี่ยนเรื่องมันตั้งแต่ยาวุ้ยกิสารีมีชีมูเนาะอะไรตัวเจ้าโอ้อันนั้นเอาเช่ อาหารได้เลี้ยงไปนี่พอวิโยหลังจากนี้เช่นนี้ตัวลูกยาเรียดยาจีเนี่ยค่ะพ่อแม่ดีปีนี้บารีมีเลยยาเรออะไรจอมลูกไอ้สภาวะอย่างวุ่นวายลูกวุ้นใจดูมาเลยอะไรอย่างดีนี่เนี่ยยอกีมีอันเนี่ยด้วยส่งเนี่ยบ่อยอะไรเนาะนี่คงก็ว่าส่งตาเลยบาดรีมามาเพียตาดูตาดูบ้านนะ โอเคบ้าดีวิดีโอเลี้ยงจนเนี่ยดูไลค์ชีพีเรียดด้วยอารมณ์จนเราทุกชีสุดที่มาเร่พี่จนเราอยากแชร์เลี้ยงสับสไครป์พี่บ้าลูกจนเราต้องสูชิมาเลยครับเนี่ย